မြန်မာနိုင်ငံကတရားစီရင်ရေးကိုတက်မတော်ဘက်ကလွှမ်းမိုးမှုကင်းမဲ့တဲ့တရားစီရင်ရေးတရက်ဖြစ်လာအောင်ဆောင်ရွက်သွားမယ်လို့ဖဲကျိုးဝါလှုံ့ဆော်မှုအဖွဲ့မှပါဝင်တဲ့ရှင်းနေတွေကပြောပါတယ်ဒီသတင်းကိုတော့ခိုင်ပန်းမှုပေးပို့ထားပါတယ်ရှင်တရားရုံးနေမှာတက်မတော်ဘက်ကအကြီးအကဲတွေပြောင်းရွှေ့ခံထားတာဟာနောက်လာမယ့်အလို့တင်ရှင်းနေတွေအတွက်စိန်ခေါ်မှုတရက်ဖြစ်လာနိုင်ပါတယ်ဒါကိုကန့်ကွက်တဲ့အနေနဲ့ရန်ကုန်မြို့မှာဒီနေ့စက်တင်ဘာလ14ရက်နေ့ကဖဲကျိုးဝါကမ်ပိန်းတစ်ခုပြုလုပ်ခဲ့ကြပါတယ်။ဒီလိုတက်မတော်ဘက်ကအကြီးအကဲတွေပြောင်းရွှေ့ခံထားတာဟာမြန်မာနိုင်ငံကတရားစီရင်ရေးကိုလွှမ်းမိုးမှုရှိလာနိုင်ပါတယ်။ဒါကြောင့်တက်မတော်ဘက်ကလွှမ်းမိုးမှုကင်းမဲ့တဲ့တရားစီရင်တရေဖြစ်လာနိုင်အောင်ဖဲကျိုးဝါကမ်ပိန်းကရှိနေတွေကဆောင်ရွက်ဖို့ရှိနေတာပါ။ဒီဒုညုံကိုစစ်ပဆိုင်ရာရာရှိရာခုံရုံးကနေဝင်လာတဲ့အတွက်ကျွန်တော်တို့ဒီပုံမှာဒီလိုမျိုးတွေစက်မြူဝင်လာမယ်ဆိုရင်တော့ကျွန်တော်တို့တွေကဒီပြည်သူတွေယုံကြည်သောလွတ်လပ်သောတရားစီရင်ဖြစ်ဖို့ဆိုတာကကျွန်တော်တို့ရှင်းနေတွေကဒီပုံမှာထောက်ပြဖို့လိုပါတယ်။ဒါကြောင့်မလို့ဒါလည်းကျွန်တော်ဒီလိုမျိုးတွေကိုကျွန်တော်တို့တွေကပြည်သူတွေလိုချင်တဲ့လွတ်လပ်သောတရားစီရင်ဖြစ်ဖို့ပေါ်ဝအုပ်ချုပ်မှုလွတ်မှုမှုကင်းမဲ့သောစစ်ပဆိုင်ရာရာရှိများရဲ့ဒီလွတ်မှုမှုကင်းမဲ့သောတရားစီရင်ဖြစ်ဖို့ဆိုတာကျွန်တော်တို့ရှင်းနေတွေကပြည်သူတွေအတွက်ထောက်ပြဖို့လိုပါတယ်။ကျွန်တော်အနေနဲ့ဘာဆက်လုပ်သွားမယ်လို့တော့ဒီလိုချက်တိတိကျကျတော့အခုချိန်မှာရှင်းနေတွေအလုံးကိုစူးစိနိုင်မှုမရှိသေးတဲ့အတွက်ကြောင့်အဖြစ်မပေါ်သေးဘူးပေါ့ဗျာဒါပေမဲ့ရှင်းနေတွေကလည်းပဲတနည်းအားဖြင့်တော့အသိဉာဏ်မြင့်မားတဲ့လူတွေပါကျွန်တော်ရှင်းနေတွေကတကယ်လို့သာဆက်တိုက်ဒီလိုဆက်လုပ်လာမယ်သူတို့ဘက်ကဆက်လုပ်လာမယ်ဆိုရင်တော့လည်းပဲရှင်းနေတွေကငင်ခံနေမှာတော့မဟုတ်ဘူးတုံ့ပြန်မှုကတော့တဖြည်းဖြည်းတစ်ဆင့်တိုးလာမှာတော့သိချတယ်လို့ပဲကျွန်တော်မြင်တယ်နေပြည်တော်ပြည်ထောင်စုတရားလွတ်တော်ချုပ်ကအစင်းမြင့်ယာရုတွေအပါအဝင်ပြည်နယ်တချို့မှာတရားသူကြီးချုပ်နေရာတွေအထိတက်မတော်ဘက်ကပုံကိုယ်တွေကိုခန့်အပ်လာတာပါဒါဟာအမှန်တကယ်ကျိုးစောင်းနေတဲ့ရှင်နေကောင်းတွေအတွက်မျှော်လင့်ချက်ကင်းမဲ့စေသလိုနောင်လာမဲ့မျိုးဆက်သစ်ရှင်နေတဲ့အတွက်စိန်ခေါ်မှုဖြစ်လာနိုင်တယ်လို့လည်းရှင်နေတွေကပြောပါတယ်ကျိုးစားလေးရက်နဲ့မိုးကြွှေကိုတွေဝင်လာတယ်ဆိုတဲ့အခြေအနေတွေဖြစ်ရင်တို့လည်းကျိုးစားမှာမဟုတ်ဘူးအဲ့ဒါဆိုရင်တိုင်းပြည်ရဲ့ကျွန်တော်တို့ဒီ HR မှာအများကြီးထိခိုက်သွားတယ်ဒီ HR ကခွင့်ရည်နဲ့မျှော်လင့်ချက်ကိုအပြည့်အဝပေးနိုင်မယ်ဆိုလို့ရှိရင်ဘယ်သူမှဆိုကိုယ်စွမ်းညံစွမ်းရှိသမျှကိုယ့်ရဲ့အည်သွေးကိုတုတ်တုံးပါအဲ့တော့သူ့ရဲ့အည်သွေးကဘယ်လောက်ရှိလဲရှိတဲ့နေရာကိုတိုက်တန်နဲ့ reserve ပေးမယ်ဆိုရင်လူတိုင်းမှာမျှော်လင့်ချက်ရှိတယ်လူတိုင်းမှာရလတ်ကိုရပိုင်ခွင့်ရှိတယ်အဲ့ဒီရလတ်ကိုကျွန်တော်တို့ကပေးနိုင်တဲ့စနစ်ကိုထူထောင်ထားရင်လူတိုင်းကြိုးစားမယ်ပြည်ရဲ့ရပိုင်းတွင်းဟာတရားလွတ်တော်ရှင်တွေစုပေါင်းပြီးဖဲကျိုးဝါကမ်ပိန်းတစ်ခုပြုလုပ်ခဲ့ပါသေးတယ်။တက်မတော်ကအရာရှိတွေအနေနဲ့မြန်မာနိုင်ငံရဲ့တရားရေးဆိုင်ရာကိစ္စရပ်တွေကိုနားလည်မှာမဟုတ်သလိုတရားစီရင်ရေးတွေကိုလည်းအကောင်းဆုံးလုံဆိုင်နိုင်မှာမဟုတ်ဘူးလို့ဖဲကျိုးဝါကမ်ပိန်းကရှင်တွေကပြောပါတယ်။ကျွန်မခိုင်ပန်းမှုပါ။